ကျွန်တော်တို့အဆူရောပေါ့နော်တယောက်အနေနဲ့တော့တင်ဆက်မှုကရှော့လို့မရပါဘူးအတူတူပါပဲမကွာပါဘူးဟိုတော့အာတုန်ခွန်ဆက်ကြိုးစားရပါတယ်ဟုတ်အနေထားနဲ့လှုပ်ထုံးလုပ်နေပဲ꽌သွားတာပေါ့ဟုတ်ကျလို့လဲဆိုတော့ကကျွန်တော်ကအစကျွန်တော်ကစပင်ရှည်ထားတယ်လေနောက်ပိုင်းဒီမှာချွေးရမ်းထွက်တော့ကျွန်တော်ခေါင်းမှာလေဟိုချွေးတွေများလာတော့နာစေးတာများတယ်အဲကြောင့်ကျွန်တော်ညှက်လိုက်တာဟုတ်ပါတယ်အရှင်းနဲ့သွားဖို့လဲကျွန်တော်စဉ်းစားနေပါတယ်ဒီပုံစံပြောင်းထားတာပြတ်တက်တယ်ကတိုက်ကြပါတယ်မတိုက်ရလို့လဲရှိပါတယ်တနစ်ပေါ့မပြည့်သေးဘူးတနစ်အခုဆိုတော့ပြည့်နောက်နှစ်လသုံးလဆိုပြည့်မယ်ကျွန်တော်ကအမြဲတမ်းတခွေဆိုရင်ကျွန်တော်ကတနစ်နနစ် app ချလဲတော့ကျွန်တော်ကလုတာပေါ့နော်အခုဆိုတော့ audio ကတနစ်ပြည့်သွားပြီနောက်နေ့ကျတော့ကျွန်တော်ဒီ MTV ထပ်ဖို့အတွက်ကျွန်တော်အဲ့လိုစဉ်းစားထားတယ်ပေါ့ plan 1ကတော့ကျွန်တော်ကဒီကျွန်တော်ရဲ့ channel ညနေတိဆက်ပြအဲ့ဒီလုပ်ငန်းပိုင်းဆိုင်ရာလဲကျွန်တော်ကြိုးစားတယ်ပြီးရင်ကျွန်တော်ရဲ့အရှိအနောက်တောင်မြောက်အခွေအဲ့ဒီတွေ MTV ကျွန်တော်ဆိုင်နေတယ်ပြီးလို့ရှိရင်ကျွန်တော် please ကျွန်တော်ကိုပိုင် ban ပေါ့နော်ဒီဝိုင်းနဲ့ပတ်သက်ပြီးကျွန်တော်ရှိုးနဲ့ပတ်သက်ပြီးတချင်တွေကစတိုက်တိုက်နေတယ်အားလိုက်လှူရှာရတယ်ဟုတ်ကျွန်တော်ကိုရန်ထုတ်တယ်ကျွန်တော်နာမည်ဂျာနော်ပေါ့နော်အားထုတ်တယ်သူကဝမ်းမီသွေးနဲ့လှုပ်တယ်အဲ့မင်းလေးစပြပြီးကျွန်တော်တို့အရက်နာကြတာမလားအရက်နာကြလို့ရှိရင်နောက်မနေ့ဆိုမျက်နှာဖော်ပြီးတော့မျက်လုံးကနေတယ်မလားအမျိုးချိန်မှာလဲအဲ့ဒီမျက်နှာတက်စပြနဲ့တက်လို့ရှိရင်မျက်နှာပြန်ပြီးတော့ original ပြန်ဖြစ်စေတယ်သူ့မှာပါဝင်တဲ့ကောင်းချင်းတွေပေါ့အစီဘလောက်ပဲပြန်ပြန်အဲ့ဒါတခါတုံးလိုက်တာနဲ့တနေ့ကုန်အစီရမ်းမပြန်တော့ဘူးနတ်သားလေးလိုကြည့်လို့ကောင်းအောင်သူကထိမ့်ပေးတယ်ကြီးတွေပါရှင်ပေးတယ်အဲ့လိုအနည်းတင်နေကျွန်တော်ထည့်ထားတယ်ဈေးနှုန်းကလည်းအရင်ချူတာတယ်2500ထဲပြီးတော့လေးနေပါပေါ်လဲတည်သွားလို့ရအောင်ကျွန်တော်ကစစ်ဆင်ထားပေးတယ် quality ကတော့အမြင့်ဆုံးပဲကျွန်တော်တုံးနေကြမျက်နှာလက်ဆက်ပြပစိပြတ်သွားမြန်မာပြည်ထမဝင်တော့အမှကျွန်တော်ဒုက္ခရောက်ရောကျွန်တော်မျက်နှာ sensitive ဖြစ်တယ် skin ကမတည့်တာကျွန်တော်တစ်ကြည့်တဲ့ချိန်အဖူတွေထွက်လာတော့ဟာအဆင်မပြေဘူးပေါ့အဲ့တော့ကျွန်တော်မျက်နှာလက်ဆက်ပြလို့တယ်ပေါ့အဲ့နဲ့အဲ့လိုစိတ်ဖြစ်ပေါ်တဲ့အချိန်မှာစီးပွားရေးရရေပေါ့နော်ကျွန်တော်ဖြစ်ချင်တဲ့ဆန္ဒရောတပေါင်းနဲ့ဖြစ်သွားအောင်လို့ကျွန်တော်ဒီမျက်နှာတက်ဆက်ပြောင်းကိုကျွန်တော်ကထုတ်ဖို့ရွေးချယ်လိုက်ချင်းဖြစ်တယ်ကျွန်တော်ဆက်ချင်ရှင်ပြေးတော့နံပါတ်1ကတော့ဖျားပဲဗျပြီးကျွန်တော်မိမပေါ့ပြီးကျွန်တော်ပဲမျောမန်းထားတာတဲ့ကျွန်တော်တလုံးတွွာတယ်လို့ပုံခံစားရတယ်သူတို့တွေအခု feedback ကလည်းကောင်းအောင်လေသူတို့ရဲ့ skin နဲ့အရန်အဆင်ပြေတယ်တဲ့မများထုတ်ပြီးဖို့တောင်းဆိုကြတယ်ဟောဈေးနှုန်းကလည်းတင့်တာရော quality ကလည်းကျွန်တော်တော်သေးတယ်မှန်သွားတယ်ဟုတ်ကျွန်တော်နိုင်ငံအပူပိုင်း data ဆိုတော့အစီပြန်တာများတယ်လေကျွန်တော်ကအစအဲ့တော့ကျွန်တော်ကအဲ့ဒီအစီဓာတ်တွေကိုကျွန်တော်ထိမ့်ပေးတဲ့ဟာမှာထည့်ထားတော့အရန်အဆင်ပြေသွားတယ်အားကြောင့်မလို့တလုံးတွွာတယ်ဆိုတော့ညော်မန်းထားတာတွေပို့ပြီးတော့ပြည့်စုံပါတယ်လို့ကြည့်တယ်ရှိတယ်အခုကျွန်တော်တချင်းနဲ့စက်တိုက်တိုက်နေတယ်ဒီဘန်နဲ့ပတ်သက်ပြီးပေါ့နော်ရှူးပွဲအတွက်ပါပဲကျွန်တော်အခုပြင်ဆင်နေပါတယ်ဟုတ်ဟောအဆက်တွေပြင်နေတဲ့ပရိသတ်လည်းဘူးပါနဲ့လို့ကျွန်တော်အရန်နဲ့ပူပူစူးစမ်းနေပါတယ်လို့ကျွန်တော်ပြပြချင်ပါတယ်